ကျောင်းရဲ့ကာလာစီမံကိန်းအပြည်တန်ရဲ့ဆိုင်ရင်းနဲ့တရုတ်နိုင်ငံတရုတ်ကထုတ်ပြန်ချက်အတိုင်းမဟုတ်ကြောင်းစန္ဒပြပွဲကိုမြစ်ဆုံစီမံကိန်းအတွင်းကဒေတာခန့်တွင်မြစ်ချီနာနဲ့ဝိုင်းမော်မြို့နယ်ကပြည်သူတွေစုပေါင်းပြီးမနေ့ကမြစ်ချီနာမြို့မှာကျင်းပမှာဖြစ်ပါတယ်။ကချင်လူမှုဖွံ့ဖြိုးရေးကွန်ရက်ခေတီအန်ဂျီမှဦးစားကြည်ကအဲ့ဒီစန္ဒပြပွဲကိုလူမျိုးပေါင်းစုံဘာသာပ
ကျွန်တော်တို့အားလုံးဝိုင်းဝန်းတော့တာဒီနေ့မှာကြားတဲ့အတိုင်းတရုတ်အစွေရရထုတ်ပြန်ခြင်းညာချက်တစ်ခုပဲကူကားတဲ့ဟာမဟုတ်ပဲနဲ့ကျွန်တော်တို့ကဒီဟာတော့မဟုတ်ကြောင်းဆိုတဲ့အခါကျွန်တော်ကချင်းပြည်နယ်ကဒါကိုကန့်ကွက်မှုမရှိဘူးကချင်းပြည်နယ်လူထုတွေကဆိုတဲ့အခါမဟုတ်ဘူးဆိုတဲ့အခါကျွန်တော်တို့ကဘာရောပြည်သူလူထုရောတက်ဆိုင်ရာအစွေရရောနိုင်ငံတကာရောကျွန်တော်တို့ဒီဟာကိုဖော်ထ
အပြည့်ပိုင်ဖြတ်သိမ်းဖို့ရန်ကျွန်တော်တို့ရည်ရွယ်မှဒါကိုကျွန်တော်တို့ဆန္ဒဖော်ထုတ်သွားမှာဖြစ်တာပါ။မြစ်ဆုံရီအားလစ်စီမံကိန်းကိုအစိုးရကရက်ဆိုင်ထားတာ9နှစ်အကြာမှာတော့ဒေတာခံတိုင်းဒါပီတူတွေကမြစ်ဆုံစီမံကိန်းကိုစန့်ကျင်ကန့်ကွက်တာမရှိဘဲပြည်ပကတူတွေနဲ့အဖွဲ့အစည်းတချို့ကတာကန့်ကွက်ကြတာဖြစ်တယ်လို့မြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံက January 23ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။လက်ရှိမှာတရုတ်နိုင်ငံ CBI ကုမ္ပဏီကမြစ်ဆုံစီမံကိန်းကြောင့်ပြန်လည်နေရာချထားပေးတဲ့အောင်မြင်သံငွေပြောစံပြကြေးရွာကဒေတာခံတွေကိုလူမှုရေးပညာရေးကျန်းမာရေးစတဲ့လိုအပ်ချက်တွေကိုထောက်ပံ့နေတာတွေရှိရဲ့လို့ဒေတာခံတွေကပြောပါတယ်။တရုတ် CBI တွေ SBI စီတွေကသူတို့ကဒေတာခံတွေနဲ့တဘောတူမှုရရှိပြီးလုပ်မယ်ဆိုမှတင်းကပြန်ထွက်လာတယ်။တကယ်တော့ကျွန်တော်တို့ကလုံးဝတဘောမတူဘူး။သူတို့ပေးတဲ့ဟာတွေကျွန်တော်တို့ယူနေတယ်ဆိုတာကကျွန်တော်တဘောတူလို့ယူတာမဟုတ်ဘူး။မြစ်ဆုံရကတာလုပ်ငန်းလုပ်တည်ဖြစ်စေမလုပ်တည်ဖြစ်စေသူတို့တွေ့ကြုံမှာကျွန်တော်ရှုပ်ပြောင်းခဲ့ရပြီ။ကျွန်တော်လေမြေတွေအသီး channel နှစ်ချယ်ပင်တွေအားလုံးသူတို့ကဖျက်သိမ်းခဲ့ပြီးပြီ။အဲ့တော့ကျွေးဖို့အတွက်ဆက်ဆက်ရလိုအပ်တဲ့လိုမှုရေးပညာရေးကျမရဲ့အားလုံးအတွက်ကျွန်တော်ကတာဝန်ယူရမှာဖြစ်တယ်တရုတ်တွေကအဲ့တော့ဒါတောင်မှသူတို့ကနင်းနေပါပါပဲပေးပြီးမှအတင်းလွင့်တာကတော့အကြီးကြီးကျယ်ကျယ်လွင့်အဲ့ဒါလဲကျွန်တော်ကတကယ်တော့မကြားကျင်ဘူးအဲ့ဒါကြောင့်ကျွန်တော်ကတော့ဆက်တိုက်သူတို့ပေးတယ်ဖြစ်စေမပေးတယ်ဖြစ်စေကျွန်တော်ကအသက်နဲ့လဲပြီးမှထားဝရထားဝစဉ်ကောက်ွယ်သွားမှာဖြစ်ပါတယ်စီမံကိန်းကိုကန့်ကွက်တဲ့မြစ်ချနာမြို့နယ်အောင်မြင်သံငွေပြောစံပြကြေးရွာကဒေတာခံတချို့ကို CBI ကုမ္ပဏီကထောက်ပံ့မှုရက်ဆိုင်ပေးလိုက်တာတွေရှိရဲလို့ဒေတာခံတွေကပြောပါတယ်။လက်ရှိချိန်ထိတော့စီမံကိန်းလုပ်ငန်းတွေကိုပြန်မလုပ်သေးပေမဲ့2018ခုနှစ်မတ်လခန့်ကစလို့စီမံကိန်းအတွင်းတရုတ်ကုမ္ပဏီဘက်ကကားတွေဝင်ထွက်သွားလာတာတွေများနေတယ်လို့သိရပါတယ်။ဒါပြင်တရုတ် CPI ကုမ္ပဏီအနေနဲ့မိချင်းနာမျိုးနေကစာတင်ကြောင်းတချို့မှာကလေးတွေနဲ့ဒေတာခံရွာသားတွေကိုစေရဲကောင်းကျိုးစာအုပ်ကိုဖတ်ခိုင်းပြီးအပြေမှန်ဖြေဆိုနိုင်သူတွေကိုစုချင်းမြင့်တာတွေရှိရဲလို့ချင်းခံကျေးရွာကဒေတာခံတဦးကပြောပါတယ်။ဟုတ်ကဲ့ကျွန်တော်တို့ကအတတ်နိုင်ဆုံးပြောချင်တာတော့ဒီမြစ်ဆုံဂျယ်မာဆိုလို့ရှိရင်ကျွန်တော်တို့ပြည်သူတွေအတွက်အင်မတန်ပဲကြောက်စရာကောင်းတဲ့ဖြစ်ပျက်လှုပ်ဆောင်မှုတစ်ခုဖြစ်ပါတယ်လို့မြင်ပါတယ်။အဲဒါကြောင့်တနင်္ဂနွေတနင်္ဂနွေဆုံးဒီမြစ်ဆုံတဲ့လောက်ရချင်းကိစ္စပေါ့နော်လုံးလုံးရဆိုင်ပေးဖို့ကျွန်တော်တို့ကအဲ့လိုပဲပြောချင်ပါတယ်မြင်ပါတယ်မြစ်ဆုံဟာမိချင်းနာမျိုးရဲ့မြောက်ဖက်28မိုင်အကွာတောင်ဖြစ်ကျေးရွာနီးမှာရှိရာဖြစ်ပြီးတနင်္ဂနွေလုံးကခီးသွွားဧည့်တွေနေစဉ်ဝင်ထွက်သွားလာနေတာဖြစ်ပြီးအရင်ကထက်စာရင်ပုံမှုစီကားနေတယ်လို့သိရပါတယ်မြစ်ဆုံရီအားလစ်စစ်စီမံကိန်းကိုပီတူရီရဲ့ကောက်ွက်မှုတွေရှိတဲ့အတွက်2017ခုနှစ်မှာဦးတင်းစိန်အစိုးရလက်ထက်ကရဆိုင်ထားခဲ့ပါတယ်။လက်ရှိနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်က2015ရွေးကောက်ပွဲအတွက်ကချင်ပြည်နယ်မင်းဆက်စည်းရုံးရဲ့ခီးစဉ်အတွင်းမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရအနိုင်ရခဲ့ရင်မြစ်ဆုံစီမံကိန်းနဲ့ပတ်သက်တဲ့စာချုပ်စာတမ်းတွေကိုပီတူလူထုကိုပွင့်လင်းမြင်သာစွာချပြမယ်လို့အဲ့ဒီချိန်ကပြောခဲ့ပါတယ်။နိုင်ငံခြားရင်းနှီးမြှုပ်နှံနဲ့နိုင်ငံရင်းနှီးမြှုပ်နှံမှုမှာဖြေတာကိုဖြေလျှော့ရခက်တယ်နိုင်ငံရဲ့ဆက်ဆံရေး
ဖြစ်မှာကိုစိုးရင်ရဲ့ဆိုတာဒါအကြောင်းပြချက်ဖြစ်နေတယ်ဆိုတဲ့အခါကျွန်တော်တွေးရတယ်ဗောဒါကြောင့်မို့ကျွန်တော်ဆိုလိုချင်တာဒီမှာအပေးอยู่လုတ်ကြည့်မလားကျွန်တော်တို့ကဒီလောက်ထိပြဆုံးတဲ့ပတ်သက်ပြမှာဒါကချင်းပြည်နယ်မှာမီတင်းနဲ့ထိုင်တဲ့ကချင်းပြည်နယ်အားလုံးရဲ့သဘောထားခံယူချက်လုတ်ပြမှာဒါကိုဆုံးဖြတ်နိုင်ပါမှမခက်ဘူးနိုင်ငံတော်အစိုးရအနေနဲ့တခုနောက်တစ်ခုကချင်းပြည
ye dia si ye alung mandai alu shin da ga mi song go song phat de ya wo ma mi song law ga ro chino ro yo che ga ajong phat che de pin dong pin de le lo da ro si man tian za da go si man khan khoi khuin da shi lu shin mi song da ma ga chan ne kha alu phie shin nu ya de mi song si ma gen ha mi china wai mo ne njang ya myu ne lui the ma shi ye mi song tang phre ne tong ban che ya ma shi ni da phit ba de EOD Miwa Tepai, Katunpine Misong Dida Ga, Mikam Yama, Ye Alice Tolopo, Seiji Naku, Malikam Yama Takune, Malikam Nika, Ninaku Soya, EOD Miasane, Lima Guarani Yama Taku, Susu Bounce, Konaku Disapo, Soya Tare, Simangin Pibare Shin.